ခုဆက်လက်ပြီးတော့ကျော်ရီမဲ့တစ်ချက်ပါဖြစ်ပါလေ။ဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးတော့ကျော်ရီမဲ့တစ်ချက်လေးကတော့ကျွန်တော်ဒီကံစီလေးချုပ်ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့။အချက်နံပါတ်ပါစီခင်ဗျာ။ပင်းညာရေဘွဲခါစီ။ဟုတ်ကဲ့ပင်းညာရေဘွဲခါစီကိုအဲတွေ့ဖက်ပြီးကားရချုပ်ဒီမှာတော့ဖြူလေးဖြစ်ပါတယ်ဖြူလေးဆော့တယ်။ဘောကြပါရဲ့ခင်ဗျာ